ကျွန်တော်ကရှင်းတယ်ကျွန်တော်အသက်နဲ့ခန္ဓာတီကာနေသဖြင့်ဒီအာနာရှင်စနစ်ကိုကျွန်တော်ကစန့်ကျင်တွန်းလှန်တော့မှာဖြစ်တယ်ဆရာနာရှင်ကိုစန့်ကျင်ရမှာရေရုံုံတက်တာတူအနေနဲ့ပါဝင်နေတာဖြစ်ပြီးတော့အသက်နဲ့ခန္ဓာတီသည်ဖြင့်ဆက်ပြီးတွန်းလှန်သွားမယ်လို့ပြောဆိုလိုက်သူကမန္တလေးမြို့ဆရာနာရှင်စန့်ကျင်တပိတ်ကိုဥဆောင်နေတဲ့ကိုတေဇာဆန်းမကိုတေဇာဆန်းဟာဖေဖော်ဝါရီလ4ရက်နေ့မှာလူငယ်တချို့နဲ့အတူမန္တလေးမြို့မှာပထမဆုံးလမ်းမပေါ်ထွက်ပြီးအာနာသိန်းစစ်ကောင်စီကိုဆန့်ကျင်ဆန္ဒပြခဲ့သူဖြစ်ပါတယ်စစ်ကောင်စီရဲ့လက်နက်ကင်တွေကပြည်သူတွေကြောက်အောင်အကြမ်းဖက်တပ်ဖြတ်ဖမ်းဆီးနေပေမဲ့ပြည်သူတဦးချင်းစီရဲ့ရင်ထဲမှာအာနာရှင်ကိုဆန့်ကျင်တဲ့စိတ်ကဆွဲဆွဲမြဲမြဲရှိနေတဲ့အတွက်လူလူလှုပ်ရှားမှုတွေပုံသဏ်မျိုးစုံနီလန်းပေါင်းစုံနဲ့ဆက်ပြီးရှိနေလိမ့်ဦးမှာဖြစ်တယ်လို့ကိုတေဇာဆန်းကဆိုပါတယ်အဲ့တော့ပြောရရင်ပဲကျွန်တော်တို့ပြည်သူလူထုတဦးချင်းတယောက်ချင်းမှာအာဏာရှင်ကိုစန့်ကျင်တဲ့စိတ်ဒီမိုကရေစီကိုလိုစားတဲ့စိတ်အခြေခံရှိပြီးသားဗျလူတိုင်းမှာကအဲ့တော့ဒီလူအလုံးကအာဏာရှင်စနစ်ကိုလုံးဝမကြိုက်ဘူးဆိုတာသိကြတယ်အဲ့ဒီအချိန်မှာကျွန်တော်တို့တစ်ဖက်ကအာဏာရှင်ကအတင်းအဓမ္မအသုံးအကြမ်းဖက်ဖန်စီတက်ဖြက်ဖြိုခွဲနေသူတာဒီကျွန်တော်တို့လူထုလမ်းမထက်ကလူထုအရေးအတွက်တည်းကတပိတ်တည်းတုံးတည်းအားနေသွားတယ်ဆိုကျွန်တော်တို့ကထင်နေရခြင်းဖြစ်တယ်အဲ့မဲ့လူတို့ရင်ထဲကအာနာရှင်ကိုစန့်ကျင်တဲ့စိတ်ကတော့ကျွန်တော်တို့ကလုံးဝဆိုးဆိုးမြဲမြဲရှိနေပြီလားဖြစ်တယ်ကျွန်တော်တို့အကောင်းဆုံးဥပမာပြအခုဒါမဟာတကြံကာလာကြီးပုံမှန်တကြံတွေဆိုရင်ကျွန်တော်တို့လူတို့ဘယ်လောက်ဒီတကြံနဲ့မြန်မာလူတို့ကခွဲဆိုတော့မရအောင်ပျော်ရတယ်ရှင်ရတယ်ပေါ့အပန်းဖြေကြရနိုင်ကြတယ်အခုကြည့်တကြံဒီတကြံတွေကျွန်တော်တို့ပျော်ရမယ့်တကြံမဟုတ်ဘူးတော်လန်ရမယ့်တကြံတွေဆိုတော့တနိုင်ငယ်လုံးတကြံတစ်ချင်းတစ်ပုတ်မှမကြရအောင်ကျွန်တော်တို့လူတို့ကဒီတကြံမှာလည်းပဲကျွန်တော်အာနာရှင်ကိုဆက်ပြီးတော့တော်လန်နေတဲ့တပိတ်တွေဒီနေ့မှကျွန်တော်တို့တပိတ်သူပြောရင်လမ်းမတွေပေါ့တက်ဒီကြော်တဲ့ဒီကြော်မှာတပိတ်ရလို့မဟုတ်ဘူးကျွန်တော်ရန်ကုန်မှာဆိုရင်ကျွန်တော်တပိတ်ပုံစံမျိုးစုံဟာလူမဲတပိတ်အဘာတပိတ်ညာတပိတ်ပေါ့နော်ကျွန်တော်ဒီကမ်ပိန်းနေနော်ကျွန်တော်တို့ရှိနေကြခြင်းဖြစ်တယ်အဲ့တော့ဒါတွေအားလုံးဒီအာနာရှင်ကိုအန်တုနေတဲ့စန့်ကျင်နေတဲ့လူတို့လှူရှားမှုတွေလို့ပဲကျွန်တော်အနေနဲ့ပြောခြင်းအဲ့တော့အရမဝါရစန့်ကျင်ရစန့်ကျင်ရအရမဝါရအခုဆိုရင်လူငယ်အများပြားဟာလမ်းမောဆန္ဒပြမှုနဲ့တော့မယောင်ရဲနိုင်တော့ပဲအာနာသိန်းစစ်အုပ်စုကိုလက်နက်ကင်ပြီးပြန်တိုက်ခိုက်ဖို့ဖက်ဒရယ်တပ်မတော်တရက်ကိုမျှော်လင့်နေကြပါတယ်ဆောင်တူဖြစ်တဲ့ကိုတေဇာဆန်းကတော့ဘုံရန်သူဖြစ်တဲ့စေုပ်စုကိုဖြုတ်ချနိုင်မှုအတွက်နိနာပေါင်းစုံနဲ့ဆန့်ကျင်တိုက်ခိုက်ရမှာဖြစ်တယ်လို့သူခံယူချက်ကိုအခုလိုပြောပြပါတယ်ကျွန်တော်တို့အခုကျွန်တော်တို့ရဲ့ဘုံရန်သူဖြစ်တဲ့အကြမ်းဖက်စေုပ်စုဆိုတာအလုံးသိတဲ့အတိုင်းပဲတနက်တွေနဲ့အမြောက်တွေနဲ့ဘုံတွေနဲ့နော်စနစ်ကြစုပွက်ထားတဲ့စစ်တပ်ဖြစ်တယ်ကြီးထက်မှာပိုအစိုးဆုံးကတော့အဲ့လိုစစ်တပ်ကြီးမှာကျွန်တော်တို့တိုင်းသူပြည်သားတွေရဲ့ပေါ်တနာမှုညာတာမှုစာနာထောက်ထားမှုအလင်းမရှိတဲ့လုံးဝကင်းမဲ့တဲ့လူသားမဆန်တဲ့လူစိတ်မရှိတဲ့အကြမ်းဖက်အုပ်စုဖြစ်တယ်။ဒါကျွန်တော်တို့ရက်80ကျော်အတွင်းကြာဆုံးခဲ့ရတဲ့ကျွန်တော်တို့ရဲဘော်ပေါင်း900ကျော်ဖမ်းဆီးခံထားရတဲ့လူ3000ကျော်ကဒါအကောင်းဆုံးသက်တည်ပြပြီ။အဲ့တော့ကျွန်တော်တို့ကဒီရန်သူကိုဒီအကြမ်းဖက်စစ်ကောင်စီကိုကျွန်တော်တို့အန်တုရင်ဆိုင်တဲ့အခါမှာစန့်ကျင်ကြတဲ့အခါမှာကျွန်တော်တို့ကတော့နီးနာတွေနီးလန်းတွေအဆုံရှိတယ်လို့ကျွန်တော်တို့အနေနဲ့ပြောချင်တယ်။အဲ့တော့ကျွန်တော်တို့အနေနဲ့ကတော့ဒီလမ်းမထက်ကနော်ကျွန်တော်တို့နိုင်ငံတွင်းကမြို့တွင်းရွာတွင်းကကျွန်တော်တို့ဒီအကြမ်းမဖက်တဲ့ညီငယ်ဆိုတာကျွန်တော်တို့တပိတ်တွေဆန္ဒပြဝေတွေအာနာပီဆန် CDM လောက်ရှောင်းမှုတွေကျွန်တော်တို့ရှိနေမယ်ဒါတည်လဲပဲဒီကျွန်တော်တို့ဘုံရန်သူစိတ်အုပ်စုကိုကျွန်တော်တို့ရင်းဆိုင်အန်တုတဲ့မိနာတွေဖြစ်တယ်တကယ်နဲ့မှာပဲကျွန်တော်တို့နောက်ဆုံးအခြေအနေတစ်ခုအရလိုအပ်လာရင်လိုအပ်သလိုဆောင်ရွက်ရမယ်မိမိကိုယ်ကိုခုခံဖို့ကာကွယ်ဖို့ပြင်ဆင်နေတယ်အခုကျွန်တော်တို့ Federal တပ်မတော်လို့စသဖြင့်ပေါ့နော်ကျွန်တော်တို့ဒါတွေအားလည်းပဲကျွန်တော်ထင်တယ်ဒီအာနာရှင်ကိုရင်းဆိုင်အန်တုတဲ့နေရာမှာကျွန်တော်လိုအပ်လာရင်လိုအပ်သလိုဆွဲကင်ရမယ်မိနာတွေဖြစ်တယ်လို့ကျွန်တော်တို့အနေနဲ့ကတော့လက်ခံတယ်နားလည်တယ်ယုံကြည်ပါတယ်ခင်ဗျာဒါကြောင့်ကျွန်တော်တို့ဒီပြောချင်တာကကျွန်တော်တို့ရဲ့ဘုံရန်သူအကြမ်းဖက်စစ်ကောင်စီကိုကျွန်တော်တို့တိုက်ခိုက်ဖို့ရာအတွက်တွန်းလှန်ဖို့ရာအတွက်ဆန့်ကျင်ဖို့ရာအတွက်ကျွန်တော်တို့အနေနဲ့ကတော့လိုအပ်တဲ့နီးနာနီးလန်းအစုံပုံစံမျိုးစုံအသွင်တရံမျိုးစုံကျွန်တော်တို့ဆောင်ရွက်နေကြတယ်လို့ကျွန်တော်တို့အနေနဲ့နားလည်ပါတယ်ခင်ဗျာကျွန်တော်တို့ရဲ့ဘုံရန်သူကဒီစေအုပ်စုပဲဖြစ်ပါတယ်ဘုံရန်သူကိုတိုက်ခိုက်ဖို့ဘုံရန်သူကိုဆန့်ကျင်ဖို့ပဲဖြစ်ပါတယ်ခင်ဗျာဆရာနာရှင်တွေဟာတပိတ်ကောင်းဆောင်တွေကိုပိုက်စိတ်တိုက်ရှာဖွေဖမ်းဆီးမှုတွေပြုလုပ်နေပေမဲ့ဒါဟာဆရာနာရှင်ကိုဆန့်ကျင်မှုစိတ်လျှော့သွေးအေးသွားစရာအကြောင်းမရှိဘူးလို့အသက်တနှစ်နဲ့6လအရွယ်သမီးတယောက်ရဲ့ဖခင်ကိုတေဇာဆန်းကဆက်ပြောပါတယ်ဟိုကိုဝေမိုးနဲ့ဖမ်းခံရလို့ပဲဖြစ်ဖြစ်နောက်ဆုံးကျွန်တော်ဖမ်းခံရရင်ဖြစ်ကျွန်တော်တို့တခုဖြစ်သွားရင်ဖြစ်စီလူတို့အနေနဲ့အာမယောကိုစိတ်မြစ်ပြဖို့ပဲခုနကပြောသူပဲဒီရေတော်ဝန်ကလေတေဇာဆန်းကြောင့်ဝေမိုးနိုင်ကြောင့်ဖြစ်နေတာမဟုတ်ဘူးသူ့အောင်သူနော်လူတို့တရက်လုံးကနော်အာနာရှင်ကိုဆန့်ကျင်တဲ့ရေတော်ပုံဖြစ်တယ်ဒါကြောင့်ရေတော်ပုံကြီးရှိနေတယ်ပြီကျွန်တော်တို့ဒီလိုမျိုးเนาะဒီဆက်ပြီးတော့ဒီလှူရှားမှုတွေကလူတို့ကဆက်ကျင်နေတယ်ဆက်ပြီးရှိနေမှာဖြစ်တယ်လူတို့တယောက်ကြောင့်မို့เนาะဖန်ခံရလို့ဖြစ်ပြောเนาะစိတ်တက်ကြသွားစရာကျွန်တော်တို့လက်လျှော့သွားစရာသွေးအေးသွားစရာအကြောင်းမရှိဘူးဆိုတော့အဓိကလေးနဲ့ပြောချင်တာเนาะ
တကြောင်အသက်နဲ့ခန္ဓာတည်သွေးဆရာနာရှင်ကိုတော်လန်နေမယ်လို့တနိထန်ချထားတဲ့ကိုတေဇာဆန်းဟာမန္တလေးမြို့လူတို့ကိုဥဆောင်ပြီးအာနာရှင်ကိုဆက်လက်တော်လန်နေဦးမှာဖြစ်ပါတယ်ခင်ဗျာ